ใช่เหรอโอเคเดี๋ยวมาตะเกลุเนี่ยกูผิดลุตะแน่ติมาเนี่ยตะแน่ติย่าเกเลยส่วนชิ้นปะบ่ดีอ่ะก็9มิลลิเมตรโบมูดิโบจุบดิโบดิมาไก่เนี่ยตะแน่မျိုးดีไอ้จีซันก็9มิลลิเมตรจีซันอโตอเตเลยดีกาก็สตาร์ดิเย่ดิมาไก่เนี่ยตะแน่မျိုးအခြေခံချင်းအတူတူပဲဒါ M16 လို့ခေါ်တယ်ဒါပေမဲ့ဒေတာမှာကြည်နှစ်ခုမတူပါပဲဒီကော 5.56 M16 ကြည်သန်းဒီဘက်ကကျတော့9 mm ကြည်သန်းပထမဆုံးကောင်မလေးကိုပြစ်သွားတဲ့ကြည်သန်းမျိုးကဒီလိုမျိုးစားမျိုး9 mm ကြည်သန်းမျိုးအဲ့တော့ဒါပေမဲ့သူတို့သုံးသွားတာဒီလိုအတူတနက်ကိုမသုံးဘူးအရှိတနက်ကိုသုံးသွားတယ်ကြည်ကက်ကတော့ဒီလိုကြည်ကက်မျိုးနဲ့ထည့်ပြီးပြစ်သွားတယ်အဲ့တော့ကကိုးစီမံကတနက်ရလာခဲ့ပြီตะนัดยาลาเก็บไปဆိုရင်ตะนัดကသူတို့ပြစ်နေတဲ့ตะนัดမျိုးဆိုရင်တတိထားမှာကိုယ်ချက်ချင်းပြန်ပြစ်လို့ရတယ်ချက်ချင်းပြန်ပြစ်လို့ရတယ်တကယ်လို့များမပြစ်သေးဘူးအိမ်ပြန်ယူရမယ်ဆိုရင်အဓိကထားမှာကကိုကြည်ကတ်ကိုဖြုတ်ကြည်ကတ်ကိုဖြုတ်ရင်တတိထားမှာအထဲထဲမှာကြည်ရှိနေတာပဲအဲ့တော့ကြည်တကက်ရှိကြည်တလုံးရှိနေသေးရဲ့ဆိုတာကိုကြည်ရမယ်အဲ့ဒါကိုဒီမှာဒါလေးကိုဒီလိုလေးဆွဲလိုက်เทมจีกะกะเลจีเลตะลงชีเนเปียงๆเลยอะห่าโหยอกทงอ่ะมั้ยเอาซ้องนี่ปุ๊ไล่ตาเลยตุ๊บะโลลောက်ถั่วตัวเลยมั้ยตลอดเลยเนี่ยอะรอเตชาอ๋อเปียงอ๋อเตชาจีอะเทมชีเตล่ะไม่ชีเตล่ะเตชาจีอ่ะมั้ยอะห่าเซฟตี้เว้ยเซฟตี้ก็อดิกตะแนเปียงเนี่ยกูญัตนาโหไม่ชีตินเนี่ยตุ๊ญาญัตนาโหไม่ถี่ตินเนี่ยตะชาหลูโหไม่ดอมาโหไม่เลิกตินเนี่ยตะแนเปียงอ่ะตะชาเนี่ยมาเว้ยทาตะชาเนี่ยหลูโหไปดอมาไม่เชียงอ่ะเชียงอ่ะอะรอဒီမှာက safety နဲ့ safety ဖြုတ်လိုက်တာနှစ်ခုပဲရှိတယ်ဒီဟာကနှစ်ခုပဲဒီဟာဆိုရင်အခု safety ဖြုတ်လိုက်ပြီဆိုရင် safety ဒါဖြုတ်လိုက်ပြီအနီစက်ကလေးပြုတ်သွားကျွန်တော်တက်လာမှာဆိုရင်တခြားမျိုးစားမှာဆိုတော့တစ်မျိုးဖြစ်ရင်ဖြစ်နိုင်တယ်အဲ့တော့မှပြစ်လို့ရတယ်အဲ့တော့ကြည်ဒါထည့်ခဲ့ရင်ကြည်ထည့်လိုက်ရင်ဒီဟာက safety ဖြုတ်လိုက်ရင်မောင်းတစ်ချက်တင်ပြီးရတယ်ဒီကောင်ပြစ်လို့ရတယ်ဘုံကြည်မပါတဲ့အတွက်ဘာမှမလုပ်ဘူးတကယ်တော့ကိုကမပြစ်ချင်သေးဘူးမပြစ်သေးဘူးဆိုရင် safety ကိုဖြုတ်ထားအနေအကင်းနဲ့ကလေးတွေဘလောက်နိုင်နိုင်ကလေးတွေလူကြီးပဲဖြစ်ဖြစ်ဘယ်သူနိုင်နိုင်ဘယ်တော့မှမထွက်တော့ဘူးအဓိကကတနက်ကိုဘယ်တော့မှလက်ညိုးကအပြင်မှာပဲထားရမယ်လက်မောင်းတံကိုမဆွဲရဘူးဘာဖြစ်လဲဆိုတော့တနက်ကင်တဲ့လူတော်တော်များများကမောင်းတံမှာထားရင်မှားပြီးဆွဲမိရင်ကြီထွက်သွားရင်ကိုခြေတော့ကိုပေါင်းအကုန်လုံးကိုထိနိုင်တယ်အဲ့တော့အဓိကထားတာကအတူအရှိမာကြတော့လေတူတူပဲဒါက AR15 M16 နဲ့ M16 နဲ့တူတူပဲသဘောတရားချင်းတူတူပဲပြောင်းတနက်ထဲလိုက်ပြီတနက်ထဲလိုက်ပြီတနက်ထဲလိုက်ပြီဆိုရင်တနက်ထဲလိုက်ကြီးကက်ထဲပြီးတော့ပြန်ထုတ်ကြည့်လိုက်ကြီးကက်ကကြီးကအထဲကိုမရောက်သေးဘူးကြီးကအထဲကိုမရောက်သေးဘူးအခြေကိုဘယ်လိုရောက်မလဲကြည်ကထဲလိုက်မယ်ထဲလိုက်မယ်တစ်ချက်မောင်းဆွဲလိုက်ပြန်ဖြုတ်ကြည့်လိုက်အထဲမှာခုနကကျွန်တော်ပြောသလိုပဲကြည်အထဲမှာတထောင်ရှိနေတယ်အဲ့ဒါကိုသတိထားရမယ်ကြည်လေးတူပတ်နေပါလိမ့်မယ်အဲ့တော့ဒါဆိုရင်ဒီတနက်ကလည်းခုနလိုပဲ safe ရယ် fire ရယ်နှစ်ခုပဲရှိတယ် safe ကိုထားရင်ကြည့်လို့မရဘူးခလုတ်လည်းတင်လို့မရဘူး fire out ထားရင်ဒါက semi automatic လို့ခေါ်တဲ့အတွက်တစ်ချက်နေလိုက်ရင်တစ်ခါလည်းထွက်သွားမယ်အဲ့တော့ပြန်ပြီးတော့ဒီတက်ကကြတော့စိတ်ကိုပြန်ထားလို့မရဘူးမောင်းပြန်တင်ရတယ်မောင်းပြန်တင်မှစိတ်ကိုပြန်ထားလို့ရမယ်အဲ့တော့အဓိကကအရှိနဲ့အနောက်ချိန်ခွက်နှစ်ခုရှိတယ်အနောက်ချိန်ခွက်နဲ့အရှိချိန်ခွက်အဲ့ဒါကကိုယ့်ရဲ့မျက်စိကိုယ့်ရဲ့ပြည့်တဲ့အနေထားပေါ်မူတည်ပြီးတေချာချိန်ပြည့်ရတယ်အဲ့ဒါကတော့ဒီကောင်တွေကအဆော့ဝက်ပင်ဆိုတဲ့အခါကျတော့အတူပဲအနီးကပ်ပြည့်တဲ့ဟာမျိုးတွေမှာသုံးတဲ့အခါကျတော့ဟိုချိန်ပဲပြည့်တာများတယ်ဒီတိုင်းပဲရန်တမ်းပြီးပြည့်ကြတယ်တကယ်လို့များစနိုက်ပါပုံစံမျိုးပြည့်ချင်တယ်ဆိုရင်တော့တကယ်ဟိုဒီအရှိနဲ့အနောက်ကိုအရှိနဲ့ဟွာနဲ့အနောက်ကချိန်ခွက်ကိုတေချာကြည့်ပြီးတော့ချိန်ရတယ်ဒါဆိုရင်ဒါချိန်ခွက်ကဒါညာမုတ်ကိုလှုပ်ထားတယ်။ဟိုဟာကဒါဆိုရင်တကယ်ပြရတဲ့ချိန်ခွက်ကအသေးလေး
ดาตะแกอเวดิปิดมั้ยส่วนฉิ่งเนี่ยฉิ่งน่ะมั้ยบ่ดาแม่นบลูตาไม่ปาเกอูส่วนดิโลปิดอ่ะดิเออတော့อธิกตะแนผุ่มแม่ปုံตะนังโกว่าคณะคณะปิดโลตันชิ้นเลิกฉินเนี่ยส่วนดาผุ่มอ่ะแม่ปုံตะนังก็ลွယ်ๆนี่เว้ยဒီมาคลิกๆนักคู่ရှိတယ်ละคลิกเนี่ยยกฉิ่งก้าริมาเลยโหลเว้ยคลิกๆนักคู่โซ่ไล่ยกฉิ่งเนี่ยมินดาริก็တော့ဒီတိုင်းซ้วยไล่เนาะเมียนล่ะมินเนี่ยตรุก็တော့บลูซ้วยไล่ก็ไม่ได้ဒီမှာတော့မင်းဆွဲရအောင်ဒီလိုလေးဖြုတ်လိုက်အောင်မယ်လိုဝါနဲ့အပါနှစ်ခုရှိတယ်အဓိကအောက်ကမောင်းတင်တဲ့ဟာဒီလိုလိုဝါဘော်ဒီရှိတယ်အပါဘော်ဒီမှာလည်းလွယ်လွယ်လေးစပရင်နဲ့ဒီဘက်ကဟွာပဲရှိတယ်ဒါပဲဒီအပိုင်းကလွယ်ပြီးတခြားဟာတွေကိုဖြုတ်တာစေးတာလုပ်เสียမလို့ဘူးတန်ရှင်းပို့ချင်တယ်ဒီတိုင်းတော့ရုံပဲပြန်တက်တဲ့ခါကျရင်စပရင်နဲ့ဒီတိုင်းလေးပြန်ထည့်လိုက်ပြီးတော့သူ slide လေးတွေကိုထည့်လိုက်ရုံပဲအပါကတန်ရှင်းကိုပို့တိုက်စေးရုံပဲစီလေးနဲ့တော့ရုံပဲဒီ lower ကိုကြာတော့ဘာမှမလုပ်တာများတယ်တကယ် special လေးပုံစံ special တနက် training လုပ်ထားတဲ့ဒူတွေတော့ပဲအောက်ပိုင်းကိုတန်ရှင်းလုပ်တာများတယ်ဒီမှာဆိုလဲဒီတနက်ရှိမှာဆိုလဲဒီလိုပဲတူတူပဲပင်လေးနှစ်ပင်ရှိတယ်ဒီပင်လေးနှစ်ပင်ကိုဖြုတ်လိုက်ဒါဆိုရင်အပေါ်နဲ့အောက်မချမ်းခွဲသွားလို့ရမယ်အောက်ချမ်းကခုနပြောသလိုပဲတနက်ပြစ်တဲ့ဟွာပဲရှိတယ်ခလုတ်ပဲရှိတယ်ပြန်ပြစ်ချလိုက်ဒါပဲအဓိကအလုတ်လုတ်တာကတနက်တလက်မှာအလုတ်လုတ်တာကဒီအပိုင်းမဲ့လုတ်လုတ်တယ်ဒီအပိုင်းကအဓိကပဲဒီဘုတ်ဆိုတဲ့ဟာအဓိကပဲအဲ့အဓိကမှာမှဒီပင်လေးမပါရင်ဘာမှပြစ်လို့မရဘူးဒီပင်လေးတစ်ချောင်းက the firing pin လို့ခေါ်တယ် firing pin ကမရှိဘူးဆိုတနက်ကဘယ်လုံးမှပြစ်လို့မရဘူးသူကကြည်စံရဲ့နောက်ဖင်လေးကိုသူကတော့တော့ရိုက်တာအဲ့တော့ဒီ fire pin ကမရှိခဲ့ရင်ဒီတနက်ကဘာမှလုပ်လို့မရဘူးဒီပင်လေးတစ်ခုပဲဒီပင်လေးတစ်ခုရေးကြည့်တယ်အဲ့ဒါလေးကိုတန်ရှင်းလုပ်ပြရတယ်တော်တော်များများဒါမဲ့အများကြီးပြည့်တဲ့လူမှလုပ်ရတယ်ပုံမှန်ကတော့ပြည့်စရာမလိုဘူးဒါလေးနဲ့သူ့ဘန်သူပြန် lock လုပ်ရတယ်ပြန်ထည့်တော့ပြန်လို့ဒါတော့ဖြုတ်မပြတော့เนาะဒီဟာဖြုတ်ပြရတယ်ဘာမှမခက်ဘူးဒါလေးပင်လေးဖြုတ်လိုက်ရင်ဘူးကပင်ထုတ်လိုက်ပြီးဒါအကုန်ထွက်လာတယ်ဒါတော့ဖြုတ်မပြတော့ဒီလောက်လဲလုံးမဲ့လို့အထင်ကြီးပြန်ထည့်တဲ့ခါကျရင်အနက်ကိုကြောင်ပြန်ပြန်လဲဒါလေးကိုသူ့အလူလိုင်းချ slide လို့ဝင်သွားပြီဒါပဲပြီးရင်ပေါ်ကကလစ်ကိုယင်ထက်အောက်ကကလစ်ကိုနောက်ဆုံးထက်တေချာပြန်မောင်းတင်ကြည့်စမိုင်းလုပ်ကြည့်ပြကြည့်ကြီးမပါပဲဒါကြီးကြီးချင်းပဲဒါပဲအခြေခံအကုန်လုံးကတနက်တော်တော်များများဒီလိုဆင့်နေရပဲသွားတာဆိုတဲ့အတွက်ဒီလိုပဲအကုန်လုံးလုပ်ရတယ်ပြန်ကြည့်ထည့်ခြင်းလဲဆိုရင်သူရဲ့လမ်းကြောင်းလေးရှိတယ်ကြည်ထဲလမ်းကြောင်းလေးရှိတယ်ဒီဘက်ကဆိုရင်အနေငယ်လေးဒါကြည်ထွက်သွားတဲ့ဟာဒီဘက်ကမဂ္ဂဇင်းရဲ့ဖင်မှာထားတဲ့ဟာတော့မထွက်တဲ့နေရာအဲ့တော့ဒီလိုဖြောင်းပြန်လဲထည့်လို့မရဘူးထည့်လို့တော့ရတယ်ဒါပေမဲ့ပြင်တော့ပြစ်လို့မရဘူးတေချာပါတော့ဒီဘက်ပဲထွက်ရမယ်အဲ့ဒါတော့တေချာမပြောင်းပြန်ပြန်ထည့်လို့ရတယ်ဒါပေမဲ့ပြစ်လို့ကြည်ထွက်တဲ့ခါကျရင်ပြစ်လို့ရမှာမဟုတ်ဘူးဒီမှာဆိုလည်းတူတူပဲဒါကြတော့နည်းနည်းလေးခတ်တယ်ဟွာက9 mm ကဒီဘက်ကြည်ဖင်ကိုယင်ထက်ဖြိတာပြီးရင်နောက်ကို slide လုပ် M system အကြောင်းအဲ့လိုမျိုးမဟုတ်ဘူး M system အကြောင်းလွယ်တယ်ဒီတိုင်းလေးပဲဖြိချလိုက်အောင်ပဲဒါပဲဟမ်ရခဲ့ရင်တနက်ရခဲ့ရင်ပြစ်ဖို့တနက်လူးကြပါဟမ်ဟောတနက်လူးပါဒါမှမဟုတ်ဒါပဲ